WikiLeaks ဒီထောက်သူ Julian Assange ကိုတရှိဆွဲချက်တွေရင်ဆိုင်စေဖို့အတွက် American နိုင်ငံထံလွှဲအပ်ပေးမဲ့ကိစ္စကိုပြည်ထောင်တရာသူကြီးတဦးက January 4 ရက်နေ့မှာပိတ်ပင်တားမြစ်လိုက်ပါတယ်။လျှို့ဝှက်ဆာရွက်စာတဲ့အထောက်အထားတွေကိုပေါက်ကြားစေခဲ့တဲ့အသက် 49 ရှိ Australia ပွား Assange ရဲ့လုပ်ရက်တွေဟာ Journalist တဦးရဲ့လှုပ်ဆောင်မှုအတိုင်းအတာကိုကြော်လွန်လှုပ်ဆောင်ခဲ့ကြောင်းသူအနေနဲ့လည်းဒီလိုမျိုးဖွင့်ချလိုက်တဲ့အတွက်ကြုံလာရမယ့်အန်အေတွေကိုကောင်းကောင်းသိရှိနေလိမ့်မယ်လို့တရားသူကြီး ဒါပေမဲ့လည်းအမေရိကန်အချင်းအောင်စနစ်မှာကြုံလာရမယ့်ပြင်းထန်တဲ့အခြေအနေတွေနဲ့ရင်ဆိုင်ရရင် ဒါပေမဲ့လည်းအမေရိကန်အစိုးရကဒီတရားရုံးဆုံးဖြတ်ချက်ကိုစိန်ခေါ်မှာဖြစ်တယ်လို့ပြောခဲ့ပါတယ်။ဒါပြင်သူမဟာအမေရိကန်သမ္မတဒေါ်နယ်ထရန့်ထံလည်းအသနာခံစာတင်ထားတယ်လို့ပြောပါတယ်။အက်ဆန်းကိုထောက်ခံသူတွေကလည်းကိုရိုနာဗိုင်းရပ်စ်ကြောင့်လူစုလူဝေးတွေမလုပ်ဖို့ရဲရီရဲ့သတိပေးချက်တွေကိုအားခံရင်းမနှက်ပိုင်းကလေးကလာရောက်စုဝေးခဲ့ကြပါတယ်။တရားရုံးဆုံးဖြတ်ချက်ထွက်ပေါ်လာချိန်